U-25 မျိုးသမီးဘောလုံးပြိုင်ပွဲဝင်ရောက်ရှင်ပြိုင်မဲ့ရန်ကုန်တိုင်းဒေသကြီးအမျိုးသမီးဘောလုံးအသင်းအားရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်မှအားပေးစကားပြောကြားခြင်းနဲ့အောင်နာရေးအလံအနှင်းပွဲကိုဒီဇင်ဘာ29ရက်နံနက်ပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့ရုံးအစည်းအဝေးခန်းမတွင်ကျင်းပကြောင်းသိရပါတယ်ရှေးဦးစွာရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးလှစိုးကမြန်မာအကစားမြင့်တရန်နိုင်ငံတော်အစိုး
U-25 အမျိုးသမီး ဘောလုံး အသင်းဟာ ရခိုင် နေများက ကျင်းပတဲ့ ပြိုင်ပွဲများတွေ ဘိုးဆွဲကလေး အစဉ်အလာကောင်းများကို ဆက်လက်ထိန်းသိမ်း လက်ဆင့်ကမ်း ရယူနိုင်ကြသူများ အဖြစ် စူးစမ်းကြစေလိုကြောင်း မိမိတို့ တိုင်းဒေသကြီးကို ကူစားပြု ရှင်ပြိုင်မဲ့ U-25 အမျိုးသမီး ဘောလုံး အသင်း အနေဖြင့် အောင်ပွဲနဲ့ အတူ ပြန်လာပြီး နိုင်ငံတော် အဆင့် လက်ရွေးစဉ် အကစားသမားများ ဖြစ်ကြပါစေကြောင်း အပစ်က ပြောကြားပါရ အဒီနောက် အသင်း အုပ်ချုပ်သူ ဒေါ်ရင် ဦးခိုင်မှ ပြန်ပွဲဝင်ရောက်မဲ့ အခြေအနေများ အရှင်းလင်းတင်ပြပါရ ၎င်းနောက်ဝင်ကြီးချုပ်မှ U-25 အမျိုးသမီးဘောလုံးအသင်းတို့ အောင်နိုင်ရေးအလံအနှင်းအား အသင်းအုပ်ချုပ်သူ နီးပြားနယ်အားကစားသမားများကလက်ခံရယူကြပါရ ပြည်နယ်နှင့်အတိုင်း U-25 အမျိုးသမီးဘောလုံးအသင်းပြိုင်ပွဲအား ဇန်နဝါရီ 9ရက်နေ့မှ ဇန်နဝါရီ 24ရက်နေ့ အထိ နေပြည်တော်ရင်ကျေးပါမှာဖြစ်ကြောင်းသိရပါရ ဒီသတင်းကိုတော့စမ်းကျော်ဦးကပေးပို့ထားတာဖြစ်ပါရဲ့ရှင်